老嘞，这么嘛，米哩，都是阿里呢，你阿里呢，偷比了，好了，那批没哩批不？老嘞，搞嘛嘞？啊，批不呢？对，罗金贵过来，啊？罗金，你来。你来的。ကျွန်တော်တို့ဒီညနေရဲ့စီစဉ်မှာကျွန်တော်တို့ဒီကကဝိုင်းစပီးရဆိုလို့ရှိရင်ကျွန်တော်တို့ကဘာသာပြန်တာညနေလေးနဲ့ကျွန်တော်ပိုင်းပြီးစက်စစ်ကိုတွေ့ပါတော့။တော့တော့လာတယ်ဒီမှာပါတန်တော့လာဆယ်အောင်မင်းနဲ့ပေါ့ဆယ်အောင်ပေါ့ရှင်မတဲ့ပုံနဲ့ကျွန်တော်တကယ်အောင်ရှိ။ရှင်မတဲ့ပုံအောင်ပါစေ။ဒီကဝေပြောပါစေ။လာလာလေးအောင်ပါစီပါ။ကျွန်တော်ဒီမှာရှင်မတဲ့ပုံဝေကမှာကျွန်တော်ရုပ်တူတော့အတန်လူတော့ပြောလိုက်ရုပ်ကြတော့ကျွန်တော်တို့နည်းမဲတာနဲ့ဖြူတာပဲဟုတ်ကဲ့ဒါတော့ပွဲလာနဲ့ပြေးတော့တရားဆိုင်တယ်ပေါ့ခေါင်းလေးတော့နည်းနည်းဆိုးအောင်ဟမ်ရောက်တော့ပြန်ပြောလို့ဂျုံခရစ်အဲ့ဂျုံခရစ်တော့တားရှင်မတော့ပြန်လဲဆက်လဲပုံရအောင်ဂျုံခရစ်ဟာဟမ်ဂျုံခရစ်လို့ရေထဲမှာစီးတာအဲ့တော့ကျွန်တော်တို့ဒီဟိုလေးသွားရအောင်ကျွန်တော်ဒီဘာသာစကားဆိုတာဟုတ်ပါလေလူမျိုးဘဝတော့လည်းကျွန်တော်ကျောင်းတက်ကျောင်းအဒေတာလူတို့ကဒေတာကရာနေကျွန်တော်ဒီမှာဒီလိုသွားတယ်ကျွန်တော်ရခိုင်ပြည်ကိုရောက်ဟုတ်ပြီရခိုင်ပြည်ကတော့ကျွန်တော်လေးလာတာနော်ဒီမှာရခိုင်ကတော့လေးလာတဲ့ခါကျတော့ဒီကတဲ့လူရှိကျွန်တော်ဆွေးတာပြန်ပါပြီပြန်ပါပြီဆက်ရှိ啊，这个看你要不？啊，看你的要不要不？看这么大个，这么一周没回来，一周更新。啊，多少个？哦，你看那么多少个？多少？俺都抽你家了，我都没干你吧？你抽你家，这都有抽了。冲你这个抢我们去一个去啊！俾你講乜你嘢做啊？抽字啊！做到呢個字啊！呢聽話嘢錯嚟咋啦？誒，做到呢聽話嘢錯嚟嘅，嘢錯得嚟做咯，誒，錯得嚟做啊！當然之前我喺呢個諗住做濕廿米嘅，濕廿米嘅都靠有嘅嘛，濕廿米做邊啊？做靠做邊啲啊？邊就做，我哋都咩啦？我而家做濕廿路住咧，做濕廿多咪做落架你咪多咪買就做。比如做我哋睇我哋覺得靠。大概咧，你看掂啦，把它搞死了，掂啦。就係唔得唔得，需要錢啊，好呀，需要就這樣就，當然多，嗰老古就配比咯，什麼叫就一抽多啊，就嗰啲咧一看就水起來咁樣啦，多呢，到底我配給比咯，都冇有比咯，就一抽變咗嚟到，就那邊嘅就講，佢話現在個拿手200萬都冇呢。誒，都冇咩做到冇講多呢，嗱嗰啲配拿就冇所謂啊，俾多了，嗱嗰啲啊，嚟把它解開咗啊，多咗啦，多咯，得啦，多呢就係話，多嗰度就係配拿，多嗰度拉嗰啲，挖啲咧，挖多呢，拉嗰啲配拿挖啲咧，冇乜嘅。特波，咩啊？好嘅，一開到濕呀！一開到我就話咧，濕人嘅泵咪水，泵一泵，你話？我保濕人哋可能都會唔錯。哎呀，我講出嚟，好似啊，我真係我俾你嘅點樣有？什麼？這班我要五的。這班都要為什麼大手去用表？我說這班偏這班別來點吧。是咯，這假如你看這班路在這水，這班路可能這班爸媽路可能這班路表。啊，配我路過來啊，配。
ကားဆန် 我干什么？没， ကားဆန်အမေ ကိုတော့ဆန် တင်ပြီးတော့မားနေတယ်ပြောတာ 没说了，我多少？我打了啥？哪里到的吗？啊，没说了， ကိုနေဆန် 我干啥？ ကိုကားဆန်ဆရာတော်ဆရာတော် ဒီလိုဖြစ်သွားတာဟိုမှာလေကျွန်တော်တို့ DM မှာသွားပြီး question ဖြေလိုက်ပြီးတော့အကော A1 B2 ပါတယ်လို့ဟိုနည်းနည်းမေးခွန်းလေးလွှဲတာကသူအဲ့ဒါတွေဖြစ်ကုန်လား လူကားကြောင့်တရားပြီးလေကျွန်တော်ပြတော့တပီးရမှာဆောင်မွေးလို့ကြားတာဟဲ့ အဲ့ဒါ အဖေကအို多ဆန်အမေကအိုကားဆန်အမကို ကိုနီဆန် အိုနေဆန်အကိုက ကိုကြီးစံ ကိုနီဆန်ကိုနီဆန် ကိုကြီးစံ ဦးကြီးဆန်အဲ့ဆိုကျွန်တော်ရွှေ့တာတေးကြနေလားဆိုကျွန်တော်ပြပြရောက်ဟောက်လို့ခေါ်တယ် Jasmine ဆန် မျိုးမြင့်လို့ခေါ်တယ်ရောက်လာ ဒီမှာလည်းဈေးပေါ်တယ် မျိုးမြင့်ရောက်လာ ရောက်ပါဦးဥပစံ ဒီမှာနဲ့ရောက်ဟောက်လို့ခေါ်တယ် နောက်ပါ Jasmine ဆန်ဈေးနဲ့ပေါ်တယ် ဒီလိုခေါ်တယ်ရောက်မှကြတော့ရောက်မှ ငစိမ့်ဆန် တော့ပြေးကြလို့ရှိ လူရောလေးဈေးနဲ့ကြည့်တယ် ရောက်မှမစိမ့်ဆန်ဖြစ်သွားတယ် ရောက်ပါလားစိတ် ဒါဆိုခင်ဗျားဟောဆက်ပြေပသိမ့်ဆန်လားရောက်မှပသိမ့်ဆန်သိကြည့်လို့ရောက်မှကြတော့ 3ရတဲ့ဆန် ခုံးမရတဲ့ဆန်ဒီကြိုင် ကိုကြီးပြလာလိုက်တယ်ပြရောက်ပါကြတော့ပါလေ ပသိမ့်ဆန်နဲ့ ရောက်ပါကြတော့ပါလေ ရောက်မှကြတော့မစိမ့်ဆန်နဲ့ ရောက်ပါကြတော့မစိတ်စံရောက်ပါကြတော့ ပသိမ့်ဆန် တော်ဆမ်းမင်းမှာပြောလိုက် လူရောလေးဈေးကြည့်တယ် ဒီမိုင်းဈေးကြီးတယ်နော်ခင်ဗျာအော်ဆင်းလာရင်တော့ပြီးရင်တော့ခင်ဗျာကျွန်တော်မြင်သေးတယ် ဒါပေမဲ့ကျွန်တော်မိသားစုဗျာကျွန်တော်ဒီမှာလေးလေးရှိရတယ်ဗျာအမေရိကရောက်တဲ့ခါကျတော့မိသားစု plan လေးဆိုတာရှိရတယ်တော့ဘာပြောအမေရိကန်မတီဆိုတာအားလုံးလည်းအသက်အရွယ်ကြီးလည်းဖြစ်လာကြတော့ဒါဘာပဲပြော plan လေးဆိုတာထားပေးရတယ်ဟုတ် plan အဲ့တော့ပါတပင်းလေးထားပြီး ပတ်တယ်နေမင်းတပီးဒီရဲ့ plan တော့ကျွန်တော်သူ့ပဲထားပေးကြည့်လိုက်ပါဦးနော်အကို ပြီးတော့ကြောကိုလည်းပြီးပြီးကိုလည်းပြီးဟာဒီရတော့လည်း ကိုစားလိုက်မိသားစု plan ဆိုတော့ဗျာကိုမှဘာလို့များမိသားစုဒီ channel ပြည့်တဲ့တွေဘူးကြရအောင်ဘယ်လိုများ plan လေးတွေမိသားစုပဲစားတယ် plan ဆိုတာရှိတော့ ဒါမဲ့ဒီမှာဒီမှာတရားပြလိုက်တော့မဟုတ်ပါဘူးအဲ့ဒါ ကျွန်တော်တို့လည်းနဲ့တွေကြီးလာပြီ ကျွန်တော်ကလွယ်လို့ပေါ့နော် ဘယ်နဲ့ပဲချင်း statement ဆိုတော့ဒီမှာပြောရမှာ သူကတော့ပြောနေတာကျွန်တော်ပြော ပြောဆိုပြောနေစက်က အဲ့ဒါလည်းကျွန်တော်တို့လင်းများပါလေ ကျွန်တော်ကိုလိုလေးရတိုင်နေရတော့တိုင်နေပေါ့ သူဒီမဲ့ဆက်ပြောနေတာပြီးသွား ကျွန်တော်ကမေးတော့ကျွန်တော်က အဲ့ပါကွာမေးတာကွာကိုမေးမှကိုမေးရတော့နော်မိသားစုပြောတာ ဆုံးသွားလို့ရှိရင် အော်အကိုသာဆုံးသွားလို့ရှိရင်မင်းဘယ်သူနဲ့သွားနေမလဲ ဟုတ်အဲ့တော့စဉ်းစားလို့ပြောချတယ် ဟုတ်ကဲ့ ဒီမှာလေးရှိတယ်ဗောလေ အာညီမလေးရှိ ဟာ ဟာဆောဆော အဲ့တော့ပြောပါဦးညီမလေးရှိတယ်ဗောလေအကိုတခုခုညီမသူ့မှာညီမလေးရှိတယ်ဟုတ်ပြီအဲ့တော့သွားသူညီမလေးနဲ့ ကျွန်တော်ပြန်ပေးတာဗော သူညီမလေးနဲ့သူသွားနေမယ်ဗောကော်မရှင်ကဟုတ်ပြီ သူလည်းကျွန်တော်ပြန်ပေးတယ် ဒါဗောအကိုသူနေသွားလို့ရှိရင်အကိုဘယ်လိုပြောတော့ ကျွန်တော်လည်းကြားလိုက်ကျွန်တော်လည်းသူ့လိုပါပဲသူညီမနဲ့လည်းသွားနေတယ် ကျွန်တော်တို့လည်းမထားရတဲ့ခေါ်ပါလေဟာကျွန်တော်တို့လည်းအားလုံးလိုက်ခဲ့မယ် ဒါနဲ့ခင်ဗျာ ဒီရတဲ့ ဒီပါဦးသူကကျွန်တော်မင်းနေကျွန်တော်ပြန်ပြောတယ် အော်ကျွန်တော် plan တော့တိတ်တူတူဖြစ်ပါဘူးဒီမှာကျွန်တော်ဘယ်လိုပြပေါ့နော်ကျွန်တော်ရဲ့ဇနီးများတစ်ခုခုဖြစ်သွားလို့ရှိရင်ကျွန်တော်လည်းမထူးပါဘူးခင်ဗျာမိမညီမလေးအိမ်မှာသွားနေလိုက်တော့ အဲ့ဒီမဲ့ ပါတယ်ပါပဲ ဘာဘာပဲကဲဟုတ်ကျွန်တော်ကဘယ်မှာတော့ဟမ်ဘာလို့တော့ဆို ခင်ဗျာကျွန်တော်တစ်ခုမင်းလို့ဟိုလုံးမရေးတာမမြင်အောင်ဒီနေ့နေရောဒီမှာမရေးတဲ့ကျောက်စာလေးကတ်တယ် ဒါလေး ရေး က စား တော့စားပါဦးပြပြပါဦး မမစာကျောင်းကိုတက်လိုက်တာကျွန်တော်ဘုတ်တက်မှုတွေတော့အများကြီးရှိပါတယ်နော် ဒါတယောက်စာပဲရေးတယ်တယောက်စာ ပြော
Lucy Pampo, Lupe Pop, Lupo, ဘောပဲစီ Popesi, yeah. ဟုတ်လားဘာကြည့်ပါဟုတ်လို့ကျွန်တော်ရွှေ့အဲ့ဒါပါ ဘာလို့ဘာလို့ဘာလို့ Ah, di lah. ဒီကမော Bố không làm nhiều mấy của đồ. Làm cho này này. 어 부마자 장을 가야 자 물어 지라래 저런 때문에 부마자 장을 가래 그 부마들에 얘 뭐자 맞아들이 아 저런 때문에 거기 장만 도와줘 장이 그래마 뭐 저런 elementary school만 도와줘 저런 때문에 얘기 시리를 해줘 저 애로 도와줘 장만 하줘 그냥 내비가 저런 게 봐봐봐래 그냥이 야래 엄마 그냥이 장을 하자래 스텝 파다도 스텝 마다로 뭐 시, 좀 하면 시고 그래. 아, 저런 거 아이, 그래 저런 거 쓰는 날에 나를 맞아 납작이. 내가 나를 변하지. 나를 납작이. 이런 나를 매매 사자야. 이마 뽀삐 어디래 봐라. 그래.ကျွန်တော်ဒီရောက်ခါစားနေတာပဲမာလေးကြောက်တော့တူရှာပါ 그냥 내내 그래 봐. မိမသိသေးတယ် 그냥 여여친 빼내တွေ့တာလား ပဲမာလေးချော မိမမသိနေတော့မိမပြောတာအသိကြီးကိုပြောတာနောက်ပြောတာ ဟိုစဉ်းစားလိုက်အောင်အဲ့ဒါနဲ့တွေ့တော့မေးကြည့်တော့ပဲမာလေးနဲ့ကျွန်တော်ဘာလို့လို့များမေးတာမေးတော့ Are you married ဆိုတော့မဟုတ်ဘူး I'm not married ဆိုတော့ဒီတော့အဆင်ပြေပြီပေါ့ရင်းပြီလားတော့ကျမသွားလဲတွေ့ရောကလေး၃ယောက်နဲ့ဗျာမဘယ်လိုလဲ Single mother ဘယ်နဲ့တွေ့ရတော့အဲ့တော့ပေးကြတော့ပြောမှာပေါ့ တတ်တယ်မေးကြ 저 ည့် 여기서 ဘယ်လိုလဲကျွန်တော်မေးကြည့်အောင်မယ် မေးကြည့်ကျွန် ဘ တော် ယ် ရ လိုတိတ်ကိုပြောနေတာ Uno တိတ်ကြတော့ရော Dos 여기로 야. တော့ကြတော့ရော Tres လေးကြတော့ Cuatro ဘန်တော့ငါကြတော့ညာ Nada Peace Pisca Pisca Tire fish machine Fish Tire Pisca 어 나도 페이스 먹어. ဟိုနားတော့နေတာနားတယ်တော့ပြောပြောနေ 이게 떠링하라 그러면 비အောင်ပြောမယ်လား ကျွန်တော်သိတယ်ဘယ်လိုကျွမ်းတယ်ကြည့်ဘယ်ကျွန်တော်တို့ကလမ်းမှာတွေ့တယ်မလားကိုယိုလိုကိုဆိုတာဘာပြောသိလိုကိုဆိုတာယူနေတယ်ပြောတာ 어 여기야. ကိုယိုကကျက် 진짜 유니라 뭐. 아, 그냥 ကျက်ကေဟောအယူနဲ့ကြိုက်တယ်ပြောတာကိုယိုလိုကိုဆိုတာ ဘယ်လိုလဲပုံတက်တာပဲ ပြောတာကျွန်တော်တို့ဟိုနေရာဝင်ပြတော့သူတို့ပြောနေတယ်ပြောသေးတယ်ဒီမှာကြည့်တခြားဟိုခုနဘာမှဆိုရင်ခုနမိန်းကလေးဆိုရင်Señorita ညလေးကလေးကြတော့ Macho 찾아라. Chao maricón Baji cha bibi thôi lưu cha 어 세게 없는 너. Macho man Macho em mà rồi 아주 가서 그냥 많이 가면. 어, 네. Maricón là màu 말이 그럼 뭐. Kêu vào nào kêu là 어, 엘레오ရောက်လို့ကျွန်တော်တခု share ရတော့ကျွန်တော်တခုတော့ကျွန်တော် share လုပ်ချင်ပါတယ်ဒီရောက်ခါကြတော့မှဘုရားဗါလဲဟိုဆရာဝန်ကျွန်တော်စီကမှကျွန်တော်တော့ပြစီကမှဆရာဝန်တော့ပြတယ်ဆရာဝန်ကပြောတယ်ကျွန်တော်အဲ့တော့ဟိုလူဖြစ်တော့ဒီပါနိုင်ငံမှာ Medicalရှိလားမဟုတ်လား လူဖြစ်တော့ ရှိ ကျွန် 30 တော် 40 ဟုတ်လား ဒီကောင်မောင်းရှိလား ဩဟုတ်ဘူးဟုတ်တယ်ဘောမပြောတော့သူပြောတဲ့ထင်တာဒါပေမဲ့စီးညောင်လုပ်ကြတယ်ခင်ဗျာခုနကတော့သိတယ်မစင်းညောင်တော့ပြောမဲဆိုမရောက်ဘူးလားဟုတ်တယ်ဟုတ်那我再看了地方了，那么长，现在多少钱多少个地方？အဲ့ဒါနဲ့ဆရာဝန်တော်ပြကျွန်တော်လည်းအဲ့တော့ရန်ချာနေရန်တုံနေ
အဲ့ဒါနဲ့ဆရာကဆေးပဲဆေးလည်းမထိုးဘူးသူကဒီမှာဆရာနဲ့ဆေးမထိုးဘူး ဟောတော့ခိုင်းနေ ဟမ်ဘိုးတော်ခေါင်းလာပါဗျာသိရမလားအဲ့ဒါနဲ့သူကဆရာကဆေးပဲရေးပြီးတယ်ကျွန်တော်အဲ့ဒါနဲ့ဆရာလို့ကျွန်တော်ဗမာပြည်လားဗမာသိရမလားဆေးထိုးပြီးမှကျွန်တော်ကမွေးပြီးထိုးပြီးမှကျွန်တော်ကရောဂါပြောက်နေတယ်အဲ့တော့ရောဂါမပြောက်ဘူးထင်တယ်ကျွန်တော်ဆရာကျွန်တော်အင်းရောရမ်းဟိုကအေးနေပြီရမ်းတောင်းလိုက်ဘယ်လိုလုပ်ရမလဲဆိုသူကပြောတယ်ငါတော့လေမင်းရမ်းတောင်းလာလို့ရှိတယ်ငါမိမကဖေးဟာအဲ့ဒါလေကျွန်တော်ကအားကြောင့်မကဘောဟာဆရာဖေးအဲ့ဒါဆိုရင်ကျွန်တော်လည်းအစီအပြေဆရာမိမဖုန်းနဲ့ပါပေးပါကျွန်တော်လိုက်ရတယ်အထွက်ပြရတယ်ဘယ်တော့ကောင်းလားဆရာမပေါ်တော့ပြောနေတော့ကျွန်တော်ဖက်ရိုက်နေအပြေဘက်တော့မှတော့ကြာဝါစီရိုက်နေမှာအဲ့ဒါတကယ်ရိုက်မှာကြာမှာကဲဟုတ်ပါပြီကျွန်တော်တို့ကဲကျွန်တော်ရဲ့အကြောင်းပြည့်ရှောင်းအချိန်လိုက်ရပြီကျွန်တော်ကမင်းဆိုတော့ညီဟောတော့ပြီဟဲ့ကျွေးနေတယ်အစဉ်ပြေဆုံးလူကသူပဲရှိတယ်အဲ့တော့ခင်ဗျားပဲခေါ်လိုက်ပါလေနော်ဆန်းမြပန်းပါဆိုတာဘယ်ကမှရှုကျင်တဲ့လေးနာလေးနဲ့ကျွန်တော်တို့ရဲ့ဘေးမဟာချက်တွေတော့လေးနဲ့စီမောချူဝါကဲဟုတ်တယ်ဘယ်တော့ကျမလက်ရောက်နေလို့ဘေးကနေဖြတ်နေတယ်သူတို့ကဒါပြောကောင်းရင်ဘယ်သမီးပတ်လို့ကိုမရဘူးပြေးတက်ကလည်းတစ်ဖြည်းဖြည်းနဲ့နောက်ကအကုန်ရှေ့ကိုတက်လာပြီးတော့နောက်ကတွေကအကုန်ရောအဲ့တော့ကျမတို့ကဒီနေ့ဝက်လေးဖြစ်မြောက်တတ်နိုင်ဆုံးအများကြီးကျမတို့စူးစမ်းပါတယ်အချိန်ကလည်းသိမရှိတဲ့ကြားထဲမှာမကြခင်ကျမတို့ရဲ့ညီကိုမောင်မတွေကဥပုပ်လာဝင်သူတို့မလုပ်နိုင်ဘူးဆိုတဲ့အခါကျတော့ကျမတို့ဒီ Southern California Burmese Association ကဒီနေ့ကြံပွဲကြီးကျင်းပလိုက်တာကျမတို့မှာတော်တော်လေး fund က minus ဖြစ်နေပါတယ်အဲ့ဒီဟာကိုဖြည့်ဆည်းပေးခြင်းတဲ့အတွက်ကြောင့်ကျမတို့ဒီနေ့ fundraising ဗေဒကဝယ်လုပ်ပါတယ်ငွေသားတွေရောင်းပါတယ်နောက်ပြီးတော့ဝယ်ပြီးလာတော့မသိဘူးဟာလဝါရမ်းကောင်းပါတယ်ဟာလဝါထိုးပေးတဲ့ကျေးဇူးနဲ့ဆွေလိုက်ခုနမဲပေါက်သွားပါတယ်နော်ကျမလည်းဘာလဲချောင်းကြောပါတယ်အားပေးပြီးကြပြီလားတော့မသိပါဘူးတက်သမျှဖတ်သမျှနဲ့အကောင်းဆုံးဖြစ်အောင်ကျမတို့တတ်နိုင်သလားဝိုင်းဝန်းစုစည်းပြီးတော့ကျမတို့ကအားလုံးဒီလိုအပ်တဲ့နေရာတွေမှာကျမတို့ဖြည့်ဆည်းပေးနိုင်ဖို့ဆိုပြီးတော့ဒီ SCBA ရဲ့ရန်ကုန်ငွေပွဲလေးပါအခုလိုလာပြီးအားပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်လူငွေများထည့်ဝင်တဲ့အတွက်လည်းကျေးဇူးတင်ပါတယ်သမီးလေးတွေကိုဆုချတဲ့အတွက်လည်းကျေးဇူးတင်ပါတယ်ကျမတို့ကလေးပြန်ဖြစ်ချင်သွားတယ်ဆုချရတဲ့အခါလူကြီးတွေမပါလို့ဘာသာလို့မပြရသေးဘူးဟောအချိန်မတောင်းသေးပါဘူးလို့ဟိုရောက်ပါလေဟိုတကယ်တော့ကျမတို့ဒီပွဲကိုပြင်ဆင်ဖို့ချိန်လဲသိမရခဲ့ပါဘူးဒါပေမဲ့ရတဲ့အနေထားကြတဲ့ကျမတို့အများကြီးစူးစမ်းပြီးတော့လုပ်ပါတယ်ဒီနေ့လာပေးကြတဲ့သူတွေအားလုံးလည်းအထူးပဲကျေးဇူးတင်ပါတယ်ဒီနေ့ပွဲတွေလည်းတော်တော်များများတိုက်တယ်အိတ်ကြားတွေကနေကလာကြတာကိုကျမတွေ့ရတဲ့ကြောင့်အများကြီးဝမ်းသာပါတယ်ကျမကလည်းတက်နိုင်သမျှကိုတက်တဲ့အမှုပညာကိုကိုတယောက်တည်းပုံနဲ့ကလေးတွေကိုလည်းမျှဝေပေးခြင်းတဲ့အတွက်ကြောင့်ဒီနေ့ကျမတို့၄ဆင့်ပေါ့နော်ဟိုအငယ်လေးတွေကနေစပြီးတော့ကျမအထိဒါအငိတ်လေးကိုသူတို့လည်းတက်တော့မှတ်တော့ပေါ့ကျမဒီမှာပြင်ပေးရတာတစ်ပတ်တစ်ခါလည်းဖြစ်တယ်ဟိုရန်အားမရပြီကလေးတွေရဲ့စူးစမ်းထားတာလေးတွေကိုမြင်စေချင်ပါတယ်သူတို့ဗမာစာလေးတွေတိုးတက်လာတယ်ဒီလိုပဲဗမာအမှုပညာကိုစိတ်ဝင်စားလာကြတယ်ဒါကျမတို့တက်နိုင်တဲ့လောက်ကလေးတွေကိုပေးနိုင်တဲ့ငွေပါအဲ့တော့ဒီ Southern California Burmese Association ဆိုတာလေဒီနိုင်ငံမှာကျမတို့တွေလိုအပ်ပါတယ်တခြားလူမျိုးတွေမှာသူတို့ရဲ့ community မှာသူတို့အဖွဲ့အစည်းခိုင်ခိုင်မာမာနဲ့ရှိနေတဲ့အချိန်မှာကျမတို့ကဒီ SCBA လေးကိုရေတောင်မြောက်နိုင်အောင်ကျမတို့မျိုးစုံစူးစမ်းနေကြပါတယ်ကျမတို့ရဲ့ဥက္ကဋ္ဌဒေါက်တာဇော်ထွန်းကလည်းအရန်ကိုကူညီပါတယ်အခုစင်တောင်နဲ့အနောက်ရောက်လာပြီနေရာချဲ့ထားတယ်ဒီတစ်ခေါက်ပြည်သားများပုံများမလားလို့နောက်ဆိုရင်ကျမတို့အပေါ်ထဲမှာတင်ပေးဦးမှာလေအခုကလေးတွေစုချပြီးတော့ဒီခေါက်လူကြီးတွေကြံနေတယ်အဲ့ဒါဟိုနည်းနည်းမသိမသာဘူးဆရာမေးနေလားဆရာကလည်းမေးတတ်တယ်အလုပ်သိညာတော့လေအဲ့တော့ကျမတို့ကလည်းကူညီပါတယ်အဲ့တော့ကျမတို့တက်နိုင်တဲ့လောက်စမ်းလေးတွေမှာလည်းဗမာစာသင်တန်းဖွင့်ပါတယ်ကလေးတွေကိုဗမာစာသင်ပေးပါတယ်အခုတစ်နှစ်ကျော်တဲ့အခါကျတော့ကလေးတွေကတော်တော်လေးလည်းဗမာစာပြောနိုင်လာကြပါတယ်ပြီးခဲ့တဲ့ January မှာလုပ်တဲ့ပွဲထက်ဆိုင်အခုပွဲမှာတော်တော်လေးကိုဖြောင်းဖြောင်းဖြူဖြူအနောင်စာလုပ်နိုင်တယ်သူတို့ကြပြားလေးတွေရွတ်နိုင်တယ်သူတို့ကာရာအိုကေလေးတွေဆိုနိုင်တယ်ဟိုသူတို့ဆိုတာကောင်းတာမကောင်းတာလေသူတို့ရဲ့ ability ပေါ့နော်သူတို့ဘယ်လောက်စူးစမ်းလာကြတယ်ဆိုတာကျမတို့ကလူကြီးတွေကိုလည်းသင်ပြလာပါအဲ့တော့အသင်းရဲ့ဒါကတော့အမှန်တော့အားလုံးစုပေါင်းပြီးတော့ရန်ကုန်ငွေထည့်တဲ့ပွဲပါကျမတို့ကကိုယ်တိုင်လည်းကပါတယ်ချက်တဲ့နေရာလည်းတက်နိုင်တော့ပူပါတယ်ကျမတို့လည်းငွေထည့်ပါတယ်ကျမတို့ကိုယ်တိုင်လည်းနှစ်စင်ကြေးများရာသက်ပတ်ဝင်ကြေးများနဲ့အသင်းလည်းဝင်ကြပါတယ်
အဲ့တော့ဒီလှုပ်ရှားမှုကြီးကြီးမားမားဖြစ်ဖို့ဆိုတာကျမတို့မှာသင်းဝင်နေလဲအများကြီးလိုပါတယ်အဲ့တော့ကျေးဇူးပြင်ပြီးတော့ membership လေးလည်းဝင်ပေးကြပါအတင်းမှာလိုအပ်တာတွေလည်းကူညီကြပါကျမတို့ညီမစာရေးလည်းသင်ပေးပါတယ် Sunday ဆိုရင်ဒီမှာ table tennis ဆရာကိုဒေးဗစ်နဲ့ကိုတင်ထုတ်ကျမတို့ free သင်ပေးတဲ့ lesson တွေရှိပါတယ် tennis ဆိုရင်လည်းတပတ်ချာတစ်ခါသင်ပေးတယ်လို့ရှိပါတယ်မကြခင်လည်း golf သင်ပေးမဲ့ course ကစပါတော့မယ်အဲ့တော့အားလုံးလာပြီးဒီမှာအတူတူပူးပေါင်းရင်းနဲ့ကျမတို့ပျော်ပျော်ရွှင်ရွှင်ပေါ့မိသားစုတွေလို့တော့ကျမတို့ရဲ့ community လေးမှာကျမတို့ကြီးထွားအောင်ပြုစုပြောထားရင်းနဲ့အတူတူကလက်တွဲပြီးတော့ SCD ရဲ့အတွက်ကျမတို့ဆောင်ရွက်ကြပါစို့လို့ဖိတ်ခေါ်ရင်းနဲ့ကျမဒီနေ့ပွဲလေးကိုရည်ညွှန်းပြီးတော့ကျမနောက်ဆုံးသချင်းလေးနဲ့ဖြောပြချင်ပါတယ်အဲ့တော့လောလောဆယ်ကျမဒီပွဲမှာကျမလည်းမရှိတော့ရှိတာကြီးဆွဲထားတာလူရွှင်တော်တွေဆွေမျိုးပေါက်ပေါက်တွေဟောဒီဘက်ကကိုပြောင်းလားရှင်ဟုတ်တယ်မင်းမင်းကဲဒီဘက်ကကိုပေးသီးလားရှင်ဟုတ်ကဲ့မင်းမင်းအော်ဟုတ်ပြီခဏလေး sorry မှလည်းတိတ်အမြန်လို့မင်းမင်းဒီဘာလို့ထွေးတယ်လို့ပြောပါဦးလေးကြောင်လို့ပြောတာဒီမင်းကိုချီက7 level လို့ပါပဲအားမြတ်စွာအဲ့ဆရာကဘာလို့7 level ရှင်းပါတရားမှလည်း14နိုင်တပတ်ကိုခဏရပိတ်ရမရှိဘူးအဲ့ဆရာပါမိမငယ်ငယ်လေးရထားတယ်ဆိုတော့7 11လို့ပါပဲတဲ့သူ့အချစ်ကကိုချီကကြီးလို့ပါပဲကြီးလို့ပါပဲကြီးလို့မဟုတ်ပါဘူးအမေရိကန်ကဓာတ်စီစီလို့ပါပဲအမေရိကန်ဓာတ်စီစီလို့ပါအတက်ပဲရှိတယ်အကြမရှိဟုတ်လားချစ်ကလည်းအတက်ပဲရှိတယ်ပေါ့ဒီမှာမင်းသမီးဒီမှာတော့ပြောရလိုက်တယ်ကိုမမရှိတော့ရင်မင်းဘွားလေးအောင်စူပြီးတော့ဆိုဒီမှာတော့ကျမပြောပြတာဟုတ်တားခဲ့ပါမင်းထားခဲ့ရတော့တားခဲ့ပါထားခဲ့လိုက်တားခဲ့ပါစိတ်ဆိုးတော့ကျမထားခဲ့တာပေါ့ဒီမှာဒီလိုတက်လိုက်ပါကဲအဲ့ဒါတော့ဒီပွဲပြီးရင်တမပြီးရင်တကစောက်ရောင်ချင်တော်ပြီလို့ကျမတို့ဖွဲ့မှာနာမည်နဲ့လူနဲ့အကုန်လုံးလိုက်အောင်ပေးထားတာနော်လူရှင်တော်တွေကကိုပြောင်းဆိုရင်ကြည့်နာမည်နဲ့လူနဲ့လိုက်လာကျမပြောစရာမလိုပြိတ္တကဆုံးဖြတ်တယ်ဒီနေ့ပွဲတော့သမီးသွားညက်တာ$50ဟိုသမီးရိတ်တဲ့ဆက်ခါလေးဝယ်လိုက်တော့နောက်မကုန်တော့ဘူးဘာလို့ဖြစ်နေလဲဘာလို့ဖြစ်နေလဲကိုပေးသီးလားရှင်ဟုတ်ကဲ့ဒီမီရဲ့ဒီမီနဲ့ကိုနဲ့နော်ဒီမီက river side မှာအပြေးလွှားကြိုက်ခဲ့ပြီးတော့ tree ပတ်မှာကျတော့အလွန်ရည်တဲ့မင်းကစံငေးရမှာအမြန်ဈေးဝယ်တယ်လေစံငေးရစပါမဂတ်ကြီးအရှာပိုင်နေပါကိုရိုနာဆောင်းနေမိုက်တယ်ဘာလို့စပို့ချင်ပြီးတော့မိုက်တယ်ဘာလို့ဖားလိုက် Rose Bay တော့အခုအတိတ်တွေကြောင့်ဘော်ရန်ဘတ်မှာအတော်ညင်တဲ့မင်းကပါဆာရီနာရောက်တော့ဘာများကြီးထွားတဲ့အမဲနဲ့တွေ့တော့မင်းလိုက်သွားတယ်လေ။ဟုတ်မဟုတ်ပါဘူး။ပါပါပြီ။မလေးနိုင်ရေ။ဘာလို့ပါလဲ။ကဲဆက်ပြီးတော့ဒီဘက်ကကိုလံပါလားရှင်။ဟုတ်ပါတယ်ကျွန်တော်ကချင်းလေးနဲ့ထူလိုက်။ဟိုစားလေးကြည့်လို့ပဲထူလိုက်တော့တော့မင်းကိုထူလို့။ကိုနေရတော့တော့ပိုင်းဆိုတော့လည်းချင်းလေး။ဝီတော်ရာယောင်ကြီးဟေးလင်းတော်သည်ဘုံကျိုးပြတဲ့ဦးနဲ့ပရီတရာကပူကြီးဆီယမတန်ကိုပဲတဲ့ခွေအောင်ကြောက်မိသည်သွားပါတပြေလို့ဟုတ်ဘူးကျွန်တော်မျက်မှောက်မပါဘူးဒီကတော့အမှန်ဟုတ်ပါဘူးဆီယမခေါ်ရဲမှာမိုက်မလို့ကလေးတွေကိုတရားနေကြည့်နေတဲ့တကားတော့ခတ်တော့ဟေးလို့ဆီယမအော်လိုက်တယ်သူကပုံပြဝင်သေးတယ်အဲ့တော့ဆီယမကအားလုံးကကြောက်ပါတယ်လို့ပဲသူ့ကလေးတော့အော်ခံတယ်လို့မိဘတွေကလည်းနည်းနည်းပါးပါးတော့ကြောက်ပါကဲဟောပါဗျာဘက်ကကဲအားလုံးဒီမှာအရှုပ်ဆုံးနေရတာပါတယ်စီSCD ရဲ့အားကစားဆိုလည်းမကြမ်းပါဘူးတချမ်းပွဲဆိုရင်လည်းရှေ့ဆုံးကပွဲတိုင်းပါနေရတိုင်းမှာရှုပ်တာကတော့ဘက်ကကိုရှုပ်လာရှင်အော်ကိုရှုပ်လာရိုးရိုးနဲ့ဘိုးရှုပ်ဟာဟုတ်ပြီရှုပ်ပြောတယ်ရှုပ်လာကျွန်တော်က move feel ဝင်နေချင်တော့ရာဘဲနေတယ်အော်မင်းဒီမင်းဒီည
biết đâu xong ra này chị cũng mới gì bây giờ để quên cái nào đi được mi mi tôi số chị chúng nó để nhau mà là Tụi mình sao tụi câu chuyện này cái là điều là mi tôi số chị đã đầu một chỗ mi bên này cũng khe à cái gì Không, chúng ta ấy mà phải có anh cái đó mình chỉ để chỉ nghe sẽ là mình đi à lo nghe sẽ là phụ gì là mình đi à cái nó mua nó khai mà bây giờ tu ở đâu bên nhau mà vì cho nó ấy cho mình là gì một con đi lại luôn ấy cho mình không tu à giáo giả cho mà nhân nào vậy rồi con đi là số rồi là mình đi ha lúc mà nhân nào vậy con đi là số lại là mình đi số lại Yuzana số lại cô ấy làm mình ha ấy cho mình là làm mình chúng ta rồi mà sao rồi tôi nói chuyện qua tôi lại cô làm mình là suy nghĩ về ta cho nó mua là xích bây giờ là rồi cho bạn mình xây đồ bắt đầu rồi cho con này bằng lại cái xe nó bạn này bắt sang đi 50 quay ra rồi cái chúng ta được cho gì à con nó đi ra mà đã nhảy cho chúng ta chết rồi nó đi lên đến đi nhà rồi ném nhà nó qua bên dưới để xí mà vậy rồi lâu rồi chúng ta đi lên đi quay lên mà cứ lựa chọn nhau chạy để chọn chúng ta rồi bây giờ cả xa cao nhau quayอยู่อาเปดาအတွက်ကောလက်မှတ်ဝယ်ပြီးတော့ခုလိုလာရောက်အားပေးတာအတွက်ကောကျေးဇူးတင်ပါတယ်တကယ်တော့ဒီပွဲဟာအလှရှင်တွေအားလုံးရဲ့ပွဲပါကျမတို့ကလည်းဝိုင်းဝန်းပြီးတော့ဒီပွဲအတွက်ကိုကျမတို့ကိုယ်တိုင်လည်းပြုပါတယ်ကျမတို့အဖွဲ့မှာမှန်တယ်ပြောရရင်ကျမတို့ကလက်မှတ်ကိုတမိမိဘတရားကိုဆယ်ဆောင်ပြီးတော့မိဘတွေအားလုံးကတော့အားနာတဲ့မြန်ဆရာမတရားပါလို့တက်နိုင်တယ်ပြောတရားပဲ။ရောင်းရလားဆိုတော့ရမုံပဲပေါ့ဆရာမရဲ့အလူပေါ့။ပြောလိုက်တယ်ဆရာမ9ဆောင်ဆရာမလက်မှတ်တော့10ဆောင်ရိုက်လိုက်တဲ့ပတ်စံတော့90လိပဲဟာမလုပ်ပါနဲ့ဆိုမဟုတ်ပါဘူးဆရာမရဲ့တော်တော်ကျမနာမည်ပြတ်ပါဆိုလို့ပါတဲ့အဲ့လိုလူတဲ့လူကလည်းရှိပါကျမတို့ရဲ့အားလုံးကလည်းတကယ်တော့အလူရှင်နေပါပဲဒီကပြိတ္တတွေလိုပဲကျမတို့လည်းဒီပွဲအတွက်ကိုဝိုင်းဝန်းလှူတာပါဘာလို့လဲဆိုတော့ကျမတို့ရဲ့ community မှာအရှိကနေမမဥဆောင်နေတဲ့ကျမတို့ရဲ့အသင်းဥက္ကဋ္ဌဒေါက်တာဇော်ထွန်းကြီးကဒီအခန်းကိုလှူလို့ကျမတို့မလှူနိုင်ပါဘူးအဲ့တော့ကျမတို့လည်းနိုင်တဲ့လောက်လေးပေါ့နော်ကိုယ့်ရဲ့လူပညာလေးနဲ့ကိုတက်တဲ့ပညာလေးနဲ့ကလေးမိဘတွေနဲ့ဒီမိသားစုတွေကဝိုင်းဝန်းပြီးလှူကြပါတယ်လူဝယ်ထက်တဲ့လူတွေကလည်းချက်ဝင်တဲ့လုံအားတက်နိုင်ငံလူတွေကလည်းဒီနေ့မနေ့ကလေးလာပြီးမွေးငါကူချက်ကြပါတယ်ဒီမွေးငါကူညီချက်ပေးတဲ့ကိုပေါ့ကိုလည်းထူးကျေးဇူးတင်ပါတယ်အားလုံးလည်းမွေးငါစားကောင်းကြမယ်လို့ချင်ပါတယ်ကိုပေါ့ကကျမတို့ January လမှာတော့လုပ်တဲ့ဗမာစာမိသားစုတစ်နှစ်ပြည့်ပွဲတော့လည်းမွေးငါချွေးဖို့ပါဖြစ်ချင်တော့လောဘကြီးကျမတို့ကမနေ့တနားရီခွဲမှာမွေးငါတွေပြီးလဲချက်လိုက်တော့နောက်နေ့နေ့လည်းလာအောင်ငါအမြုပ်တွေထွက်လာပြီးတော့ကျမတို့ကတုတ်လိုက်ရပါတယ်အဲ့ဒါကိုစိတ်ဆိုးတဲ့လူကစိတ်ဆိုးသေးတဲ့အချိန်နေမှန်အောင်မသိတဲ့အခါကျတော့ကျမတို့လည်းတက်နိုင်အဲ့ဒီတော့ကြောင့်မချေတတ်ဘူးဒီဘွဲတော့မွေးငါပြန်ချွေးမယ်ဒါပေမဲ့ဒီတစ်ခေါက်ကအမှန်တကယ်ကျမတို့ minus ဖြစ်တဲ့ fan 9000ဒီပါလောက်ရှိပါတယ်ကျမတို့လည်းတက်နိုင်တဲ့အင်အားနဲ့ဝိုင်းဝန်းဖြည့်ကြတာပေါ့နော်ဒီလိုလက်မှတ်ရောင်းရတာလေပွဲတိုင်းမဟုတ်ပါဘူးကျမတို့ကဒီနာ stage show တွေလည်းဒီလိုပွဲတွေကများတော့လူတွေကိုလည်းအားနာတော့ကျမတို့လည်းရှော့ပေါ့နဲ့ရောင်းရတော့အဒီကြားတဲ့ main ဒီပွဲတိုင်းမှာလက်မှတ်အများဆုံးရောင်းပေးတဲ့ဆရာဇော်ထွန်းကလည်းတပတ် cruise ထွက်သွားတဲ့အခါကျတော့ကျမတို့ကပလင်းစူးစမ်းရောင်းပါပါတယ်ဒါပေမဲ့အားလုံးရဲ့ကျေးဇူးနဲ့ဒီနေ့တော်တော်လေးအောင်မြင်ဖြစ်တဲ့အတွက်ကြောင့်သူကျေးဇူးတင်ပါတယ်မနေ့ကမိုးနှမ်းကူချက်ကြတဲ့ဆရာမများမိဘများအားလုံးကျေးဇူးတင်ပါတယ်ဒီနေ့ကြွားရောက်ကြတဲ့အထူးသဖြင့်ပြည့်တဲ့တွေအားလုံးကိုကျေးဇူးတင်ပါတယ်ဆိုတဲ့အကြောင်းကျမအလှရှင်ဆိုတဲ့သချင်းလေးနဲ့ဖြောပြချင်
ဆက်ပိုင်းဆိုင်ရာမှုတွေပေးတဲ့ကိုအောင်ကိုရုံနဲ့သူရဲ့ကျေးဇူးတင်ပါတယ်
ဆက်ပြန်ပြီ